အားလုံးပဲမင်္ဂလာပါရှင်။ Road to Federal Democracy YouTube Channel လေးမှာကြိုဆိုလိုက်ပါတယ်ရှင်။အခုဖတ်ပြပေးမယ့်စာအုပ်လေးကတော့ဆရာမင်းလူရေးသားထားတဲ့ဆရာမကိုနှုတ်ဆက်ဆိုတဲ့ဝိထုတူလေးပဲဖြစ်ပါတယ်ရှင်။ဆရာမကိုနှုတ်ဆက်ဒေါခင်ဆွေမြင့်အသက်59နှစ်အဆောင်မူအင်ဂျင်ဂန်ကောပြီ။နိုင်ကြီးကျောင်းညာကောင်းစဉ်ကိုဖတ်ပြီးနောက်ကျွန်တော်အံ့ဩတုန်လှုပ်သွားခြင်းမရှိပါ။အဘဲကြောင့်ဆိုသောဆရာမဆုံးပြီဆိုသောတဲ့င်းကိုညကလေးကတီးခဲ့ပြီဖြစ်သောကြောင့်ပင်ဆရာမသမီးကအင်ကိုဖုံးဆက်အကြောင်းကြားခဲ့ခြင်းဖြစ်၏ညကအင်ပြန်နေတဲ့နောက်ကျသည်ပြန်ရောက်ရောက်ချင်းကျွန်တော်မိမကဘာမှမပြောသေးသမင်းစားပြီးအောင်ဆောင်သည်စားပြီးလို့အတန်ကြာမှအမေလည်းသွေးနေနေတက်နေတယ်ဟုပြောသည်ဝမ်းနေစရာစိတ်ထိခိုက်စရာစိုးရိမ်စရာကိစ္စတခုခုဖြစ်ပေါ်နေခဲ့သည်ဟုအရင်နှမိတ်ပြလိုက်ခြင်းပင်ဖြစ်၏မဖြစ်လို့လေသူကလိုရင်းတိုက်ရိုက်မပြောသေးပဲညနေကယေဒနာဖုံးဆက်တယ်ကျွန်တော်သိလိုက်ပြီဆီယာမဆုံးပြီဆီယာမရဲ့ကျမ်းမာရဲ့အခြေအနေဆိုးရွားနေကြောင်းလွန်ခဲ့သော၃-၄ရက်ကတည်င်းကြခဲ့ခြင်းအမေသွေးတက်ခြင်းဆီယာမဤသမီးယေဒနာဖုံးဆက်ခြင်းတို့ကိုဆက်ဆက်ကြည့်လိုက်ခြင်းဖြစ်၏ကျွန်တော်မိမ၏အတန်ကနည်းနည်းတုံ့ရင်နေသည်သူနှင့်ကျွန်တော်သည်ဆယ်တန်းလုံးကဆီယာမအတန်းမှာအတူတူနေခဲ့ကြရသည်ထို့ကြောင့်သူလည်းစိတ်ထိခိုက်နေမှကျင်းသေးသည်ဆုံးပြီဆိုသောစကားလုံးကိုသူ့နှုတ်မှပြောခြင်းဟန်မတူကျွန်တော်ငိုင်းတွေးနေသည်ကိုကြည့်၍ဆက်ပြောဖို့မလိုတော့ဟုနားလည်သွားသည်တိတ်ဆိတ်စွာပင်လှည့်ထွက်သွား၏ခုခေတ်မှာအသက်59နှစ်ဆိုတာအသက်ကြီးလာပြီဟုမဆိုနိုင်သည်နေမီဆိုရင်15နှစ်အနည်း20နေနိုင်သေးသည်လူသက်တမ်းနေရှင်လင်နှမျောတတယူကျုံမရဖြစ်เสียပင်ဆီယာမကိုလွန်သည့်အတွက်ကျွန်တော်အနေဖြင့်အထူးစိတ်ထိခိုက်ကြီးခွဲရသည်မှာပြောเสียမလိုတို့ရတွင်အသေးစောလို့နှမျောလာကြည့်ရဲ့ဟုယူကျုံမရရင်မက်စီတီဖြစ်မနေပါသူသွားချိန်တန်၍သွားတာပဲဟု၍သာသဘောထားသည်ကျွန်တော်မှာတရားရှိသောကြောင့်ကမဟုတ်ဆီယာမမှာတရားရှိကြောင်းကျွန်တော်သိနေသောကြောင့်သာဖြစ်၏လူတယောက်ဤတက်တန်းကိုနှစ်ကာလတွင်နှင့်တတ်မှတ်ခြင်းမပြုဘဲသူဘလောက်တာဝန်ကျေခဲ့သလဲဆိုသောအချက်နှင့်တိုင်းတာတတ်မှတ်မည်ဆိုရင်ဆီယာမသည်တက်တန်းစီနေနိုင်သွားခဲ့သည်ဟုဆိုနိုင်လေသည်သူတွင်သူဘဝတွင်ထမ်းဆောင်သူသည်သူဘဝတွင်ထမ်းဆောင်ရမည်တာဝန်ကိုပြည့်ပြည့်စုံစွာကျေပွန်ခဲ့သည်သူတာဝန်ကျေသလားမကျေဘူးလားဆိုသည်ကိုသူဤကိုးပွားများကသက်သေခံကြပါလိမ့်မည်သူဤကိုယ်ပွားဆိုသည်ကယခုအခါဆရာဝန်တွေ၊ကျောင်းဆရာတွေ၊အနုပညာရှင်တွေ၊စီးပွားရေးပညာရှင်တွေဖြစ်နေကြသောကျွန်တော်အပါအဝင်သူဤတပည့်များပင်ဖြစ်ပေသည်ဆယ်တန်းသို့ရောက်သည့်နှစ်တွင်မြမသာဆရာမကအတန်းပိုင်ဖြစ်၏။သားတို့အတန်းပိုင်ကဘယ်သူလဲဟုအမေကမေးသည်။ဒေါခင်ဆွေမင်းဟုပြောသောအခါ"ဟဲ့အဲ့ဒါမိခင်ဆန်းရဲ့ညီမမေပေါ့"အမေကပြောသည်ဒေါခင်ဆန်းသည်အမေနှင့်တငယ်တန်းတုန်းကတည်းကကျောင်းအတူတူတက်ခဲ့သည့်တငယ်ချင်းဖြစ်၏ကျွန်တော်တို့ကမာမီဆန်းဟုခေါ်ကြသည်ဆီယာမ၏အိမ်နာမည်ကတော့မေဖြစ်၏မင်းဆီယာမကိုနှုတ်ဆက်လိုက်ဩမင်းကိုအမေသားမှန်သိခြင်းမှသိမယ်ဟုအမေကပြောတော်လဲကျွန်တော်ကသွားနှုတ်မဆက်ပဲဘာသည်ဘာသာနေသည်ကျွန်တော်ကိုအမေသားမှန်သိသွားလင်လူရင်းဆိုပြီးပိုမျက်စိတောက်ထောက်ကြည့်ခံရမည်အမြဲတမ်းစာမေးခံရမည်ကိုစိုးရိမ်သောကြောင့်ဖြစ်၏ထို့နောက်ကျွန်တော်ကိုယ်တိုင်ကနှုတ်နှဲတာလဲပါသည်ကျွန်တော်ဘယ်သူသားပါဆိုပြီးမိတ်ဆက်ရတာမျိုးမလုပ်ချင်းမိဘနဲ့ရင်းနှီးတာကိုအခွင့်အရေးယူရမှာကိုရှက်သည်တနေ့မုံစားလွတ်ချင်းဇင်းချန်လန်းပေါ်မှာဆီယာမနဲ့ဆုံသည်ဆီယာမကမမညိုနေကောင်းရဲ့လားဟုမေးသည်ထိုအခါကျမှဆီယာမသည်ကျွန်တော်ကိုသိနှင့်ပြီးသားဖြစ်ကြောင်းနားလည်ရလေတော့သည်ဆီယာမသည်လူရင်းဖြစ်သည့်တိုင်ကျွန်တော်ကိုပါစားပေးခြင်းမရှိခဲ့တခြားအတန်းသူအတန်းသားများနဲ့တန်းတူတာထား၍ဆက်ဆံသည်အတန်းထဲမှာမျက်နှာမလိုက်တော့လဲကျွန်တော်အပေါ်သူ့စိတ်ထဲကကြည့်၍ကျင်းတဲ့သဘောကြနေကြောင်းနောက်တော့မှသိရ၏ကျွန်တော်ဒီ၅တန်းလောက်ကစားပြီးမြမစားပေကိုစိတ်ဝင်စားခဲ့သည်စားပေဆိုင်ရာစောင်းမများစားအုပ်များကိုဝိတုဆွဲသလိုဆွဲခဲ့ဘူးသည်ဆယ်တန်းရောက်သောအခါထိုအရှိန်သည်အထွတ်အထိပ်သို့ရောက်နေလေပြီဆယ်တန်းတွင်ယူပဗေဒဓာတုဗေဒသင်္ချာမအမှတ်ပြရနိုင်ပြီးထိုဘာသာများကုန်လူထွက်လဲဆေးတို့ဆက်မှုတို့ရဖို့နှိစက်သည်ထို့ကြောင့်ကျောင်းသားတိုင်းလူတို့ယင်းဘာသာရပ်များကိုဖိ၍ကြိုးစားကြသည်ထိုအချိန်မှာကျွန်တော်ကမြမစာဘက်ကိုအလေးထား၍လိုက်စားနေသည်တပ်ပုံမှန်အောင်ရေးဖို့တရားနည်းစနစ်ကြသောဝကြတိဆောက်တတ်ဖို့ကြပြားတွေကိုလေ့လာဖို့စကားပြေကိုပြည့်ပြည့်စွာရေးတတ်ဖို့ကြိုးစားနေလေသည်ထိုအချိန်ကမြမစာသည်အလွယ်တကူအောင်မြင်နိုင်သောဘာသာရပ်ဖြစ်သည်ဖြင့်တိတ်အလေးနက်မထားကြကြိုးစားသည့်ဆိုသူတို့ကလည်းမြမစာကိုပင်စိတ်ဝင်စားလို့မဟုတ်ပဲအမှတ်များများရလိုမှုကြောင့်သာဖြစ်၏မြမစာကိုအတင်းချဘာသာရက်လိုအမှတ်ရအောင်ဖြည်နည်းတွေလေ့လာနေခြင်းသာဖြစ်၏ကျွန်တော်ကတော့ဝါသနာပါလို့ကိုဦးစားပေးလိုက်စားနေသူဖြစ်သည်ဖြင့်အများနဲ့ထူးခြားနေသည်ဒါကိုရိပ်မိသောဆရာမကကျွန်တော်ကိုစိတ်ဝင်စားခဲ့ခြင်းလည်းဖြစ်လေ၏
ကျွန်တော်ဒီသိပ္ပံမှန်ဝါဤစာများကိုအလွန်သဘောကျနေသည်ထို့ကြောင့်ကျွန်တော်ရေးသားစာစီစာကုန်းများမှာဝက်ချတူတူပြက်ပြက်ကလေးတွေဖြစ်နေ၏ဆီယမကရေးသားပုံဝိတုဆန်တဲဟုမှတ်ချက်ပေးသည်တပ်ပုံလည်းမှန်ပါတယ်ဝက်ချတိဆောက်ပုံလည်းကောင်းပါတယ်ဒါပေမဲ့အရေးသားကသိပ္ပံလွန်နေတယ်တားရဲ့စာစီစာကုန်းကိုဖတ်မဲ့လူကစာဖတ်ပရိသတ်မဟုတ်ဘူးစာမေးဝက်စတဲ့လူတွေဆိုတာသတိထားအောင်ဝက်ချကိုအဆုံးသတ်တဲ့အခါဖြစ်ပါသည်ဖြစ်ပေသည်စသဖြင့်ပြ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 ဖြစ်အောင်ရေးရတယ်တခါကလည်းကြထန်းကဗျာတပုတ်ဖြစ်သောကွက်လက်ဖြီပါကဗျာကိုအတန်းထဲမှဆွေးနွေးချရသည်ကဗျာဤသဘောမှဇီးဒီတစုတွင်စိုက်တူထားသောကြောက်စာ၌ဖုံးတော်ကြီးမြက်လာသောဘဲမင်းတရားကြီးကောင်းမှုဟူ၍သာရေးထိုးထားသည်ထိုဇီးဒီကိုတိဆောက်ရာတွင်အမှန်တကယ်ပင်ပန်းကြီးစွာလုတ်ကင်ခဲ့ကြရသောအလုတ်သမားတို့အားဂုံပြူသည့်အကြောင်းတလုံးတစ်ပါးသာမှမပသဖြင့်ထိုကြောက်စာတွင်စာတစ်ကြောင်းလိုနေသည်ဟူ၍ဖြစ်၏ထိုအကြောင်းဆွေးနွေးရာတွင်ကျွန်တော်ကကျောင်းစာကြီးတိုက်နှင့်နှိုင်းရှင်တွေပြောခဲ့သည်စာကြီးတိုက်ဆောက်လို့ရာတွင်ခြုံတွေ့ရှင်းမြင်းညိအုတ်ခဲတဲ့စာတော်အောက်ခြေသိမ်းအလုံများကိုကျောင်းသားများအလှည့်ကျလှုပ်အားပေးချင်ရသည်စာကြီးတိုက်ပြီးစီး၍ဖွင့်ပွဲပြုလုပ်သောအခါလှုပ်အားပေးစဉ်ကတခါမှမမြင်ခဲ့ရသောကျောင်းသူချိုချောလေးနှစ်ယောက်ကဖဲချိုးကန်၍အရာရှိကြီးကဖြတ်တောက်ဖွင့်လှစ်ပေးနေပုံသာလင်သတင်းစာထဲမှပါလာခဲ့သည်ကျွန်တော်ဆွေးနွေးပြီးသောအခါဆရာမကပြုံး၍သားပြောတာမှန်ပါတယ်ဒါပေမဲ့စာမေးဝဲမှာတော့အဲ့ဒီအတိုင်းမြေးလိုက်နဲ့အောင်နော်ဟုပြောလေ၏။ကျောင်းမှာစာပေဖွင့်ပြိုးတိုးတက်ရေးအဖွဲ့ဖွဲ့စည်းသောအခါဆရာမကဥက္ကဋ္ဌကျွန်တော်ကအတွင်းရေးမှူးဖြစ်လာသည်ကျွန်တော်တို့အဖွဲ့ကကျောင်းမှာစာပေဟောပြောပွဲတွေစာစီစာကုန်းပြိုင်ပွဲတွေပြုလုပ်သည်နေရက်ကစာဆောင်ထုတ်သောအခါဆရာမကနီးပေးလမ်းညွှန်ရုံလောက်သာရှိပြီးစာဆောင်တစ်ခုလုံးကိုကျွန်တော်တို့စိတ်ကြိုက်လှုပ်ခွင့်ပေးခဲ့သည်အရင်နှစ်တွေကပုံစွဲဆက်ကူကြီး၄-၅ချက်လောက်နဲ့ပြီးခဲ့တော့လေကျွန်တော်တို့နှစ်တွင်ဆက်ကူ54ချက်တိတိသုံးပြီးကျောင်းခန်းမကြီးတစ်ခုလုံးပြည့်ရှင်နီးပါးခန်းနာဝေစာစွာပြုလုပ်နိုင်ခဲ့၏ထိုစားဆောင်မှာကျွန်တော်အတွက်ပထမဆုံးစာနယ်ဇင်းလုပ်ငန်းအတွေ့အကြုံပင်ဖြစ်၏နယ်ရက်ကစားဆောင်တွင်စာမှုများနေရာချပြီးသောအခါတချို့နေရာတွေမှာကွက်လက်ကျန်နေလေသည်ထိုအခါကျွန်တော်တို့ကကလောင်နံမီအမျိုးမျိုးယူ၍စာတိုစာစားတွေရေးထည့်ပြီးဖြည့်ပေးရ၏ကျွန်တော်ကဗျာတစ်ပုဒ်ရေးသည်မီးအောင်တွေမိတ်လူချေတိတ်လဲအိပ်ွေမပြောင်းနိုင်ပါတကားအိပ်ပြောပါလဲအိမ်မက်ထဲမှာသူပဲစိုးမိုးနေတကားကဗျာနံမြေကိုစိတ်တစညာဟုပေးထားသည်ကျွန်တော်ကဗျာမှာအချစ်ကဗျာဆန်သည်နယံကတ်စားဆောင်တွင်အချစ်နှင့်ပတ်သက်သောစာများထည့်သွင်းဖော်ပြခြင်းမပြုရထို့ကြောင့်ကျွန်တော်ကဗျာကိုဆရာမဖတ်ကြည့်ပြီးသောအခါအပေခံရမည်ပဲဟုထင်နေမိ၏ဆရာမကငါသားကဗျာကကောင်းသားပဲဒါပေမဲ့ကောင်းစဉ်ကစိတ်တစညာဆိုတော့စိတ်တစဆိုတာကြီးကကဗျာရဲ့အလောက်ဖြတ်နေတယ်လို့ပဲမမီကောင်းစဉ်ပြင်ပေးမယ်နော်ဆိုပြီးစာမေးဝဲညာမှုပြင်ပေးလိုက်သည်ကဗျာအတိတ်ပဲပြောင်းသွားသည်အချစ်ကဗျာမဟုတ်တော့စာမေးဝဲပေါ်စိတ်ဆွဲလန်းပြီးအိတ်မပြောသည့်သဘောဖြစ်သွား၏ဆရာမသည်ကျွန်တော်ကဗျာလည်းအပေမခံရအောင်မလိုအပ်သောအတိတ်ပဲလည်းမတက်ရောက်အောင်လိမ္မာပါနဲ့စွာဆောင်ရွက်ခဲ့ခြင်းပင်ဖြစ်လေ၏ဆရာမစာတင်သည့်အခါပြဋ္ဌာန်းချက်အတိုင်းသာတာဝန်ကြီးတင်ခြင်းမဟုတ်စာမေးပွဲအာရုံမျှတင်ပေးခြင်းမဟုတ်တက်အောင်တင်ပေးခြင်းဖြစ်၏ထူးခြားတာကမြန်မာစာသင်ရင်းကလိုအပ်သည့်နေရာများတွင်အင်္ဂလိပ်စာနှင့်နှိုင်းယှဉ်ပြတတ်ခြင်းပင်ဖြစ်၏မြန်မာစာမှာလည်းအင်္ဂလိပ်စာလိုပင်တိကျစွာလိုက်နာရသည့်စည်းကမ်းချက်တွေရှိနေကြောင်းပြောပြသည်ဥပမာပုတ်ထီးလို့ခေါ်တဲ့ပုတ်ဖြတ်ဆိုပါတော့တချို့ကဝကြတကြောင်ရင်းရင်လက်ညောင်းတဲ့နေရာကျရင်ပုတ်ဖြတ်ထဲလိုက်တာပဲတချို့ကြတော့လဲစိတ်ကူးတဲ့နေရာမှာဖန်းထည့်ပစ်လိုက်တတ်တယ်ဒီလိုမဟုတ်ဘူးပုတ်ဖြတ်ထဲလို့မရတဲ့နေရာမဖြစ်မနေထဲကိုထည့်ရမယ့်နေရာတွေရှိတယ်ဆိုပြီးမြမစာရေးသားရာတွင်လိုက်နိုင်ရမည့်စည်းကမ်းချက်တွေကိုသင်ပေးသည်ပြဋ္ဌာန်းစာများကိုသင်ရမှာလဲအခြားဗဟုသုတဖြစ်ပွဲများကိုဖြည့်ဆွတ်သင်ပေးခဲ့သည်ခွနစင်ကျဲအကြောင်းတင်ကြရာတွင်ကျဲများ၏အမိများသာမကကျဲတလုံးချင်းမှာသက်ဆိုင်ရာနေနံများရှိကြောင်းအတူကောက်အားဖြင့်မဆက်တက်လေတဲဥကြွေဟုမှတ်ရကြောင်းထို့ကြောင့်ကျဲတို့၏အစဉ်အတိုင်းနေနံများမှာကြာသာပတိအင်္ဂါစနေဗုဒ္ဓဟူတောက်ကြာတနင်္ဂနွေနှင့်တနင်္လာတို့ဖြစ်ကြောင်းရှင်းပြခဲ့သည်ခုထိတိုင်ကျွန်တော်ကောင်းကောင်းမှတ်မိနေသေးသည်တဏကဗျူဟာစစ်ပညာဆောင်ပါးကိုသင်သောအခါမှာလေရှေးမြမစစ်တက်များစစ်စင်စစ်တက်သည့်ဗျူဟာများအကြောင်းကိုပုံများနှင့်တကွရှင်းပြသည်ကျွန်တော်စာရေးဆရာဖြစ်ခါကြတော့ကဝိထုတိုလေးတပုတ်တွင်မိန်းကလေးတယောက်၏အချစ်ကိုရရန်စစ်စင်စစ်တက်သည့်ပုံစံများအတိုင်းကြိုးစားပုံအကြောင်းကိုဥဒ္ဓဘဗျူဟာဒရိစာတိပဗျူဟာစသောခေါင်းစဉ်ကလေးများတက်၍ရေးခဲ့ဘူးသည်သမိုင်းနောက်ခံရာဇဝင်ဝိထုတွေနဲ့နာမည်ကြီးခဲ့သောဆရာချစ်ဦးညိုကပင်လေအဲ့ဒီအချက်အလက်တွေဘလို့ရှာတယ်လဲဟုမေးခဲ့ဘူးလေသည်လူမှုရေးနှင့်ပတ်သက်၍ဆရာမဆုံးမခဲ့သည့်စကားတခုကိုကျွန်တော်ဝိထုတပုတ်ထဲထည့်ရေးခဲ့ဘူးသည်
လူတယောက်ဤမွေးရာပါချုပ်ရင်းချက်တူတီးမဟုတ်ဘလို့မှပြုပြင်လို့မရနိုင်သည့်အားနည်းချက်ကိုအကြောင်းပြု၍ထိုသူအားလှောင်ပြောင်းသရောခြင်းနှိမ့်ချပြောဆိုခြင်းမပြုဖို့ပင်ဖြစ်၏အယုတ်ဆိုးခြင်းကိုအင်္ဂါချုပ်ရင်းခြင်းစကားမပီခြင်းစိတ်ပေါ်သွက်ခြင်းစသောအားနည်းချက်များအတွက်လူတယောက်ကိုကဲ့ရဲ့ခြင်းမျိုးကျွန်တော်ဘယ်တော့မှမလုပ်သူများလှုပ်လင်းလဲတိတ်ဆိတ်ဆိုးတတ်သည်ဆီယမထံမှရရှိခဲ့သည့်ကောင်းသောစိတ်ဓာတ်တစ်ခုဟုကျွန်တော်ထင်သည်ဆယ်တန်းစာမေးပွဲကျွန်တော်မြမစာမှာ68မှတ်ရသည်ဂုံဒူးထွက်ဖို့9မှတ်သာလိုသည်အမှန်တော့ဂုံဒူးရဖို့ပင်ဖြစ်၏ထိုအချိန်ကတိတ်ပံကိုယ်တော်ဦးစားပေးနေသည့်အချိန်ဖြစ်၍မြမစာကိုပင်တိတ်ပံဆန်းဆန်းဖြေရမလို့ဖြစ်၏အမှတ်ပေးစင်းမြင်းများမှာလည်း၎င်းအတိုင်းပင်ဘယ်အချက်ပါလဲဘယ်နှမှတ်ပေးဆိုတာမျိုးဖြစ်၏ဥပမာစကပြေမေကုန်းတစ်ပုတ်ဖြည်လင်ဘဟုတုတဖြစ်ပွဲအချက်စေချက်ပါရသည်ဒါမျိုးဖြစ်၏ခက်စစ်အတိတ်ပဲဖြည်ရမှာပင်ပြထန်းစာအုပ်ထဲမှာတုံးလုံးထားသည့်အတိတ်ပဲအတိုင်းရေးရသည်အလားတူအတိတ်ပဲနောက်တစ်မျိုးကိုရေးလို့မရဥပမာတင်းတိမ်ဆိုလင်ကလကားဟုရေးရသည်ရောင်ရဲသည်ဟုဖြည်လို့မရကျွန်တော်ဒီဆီယမအတန်တန်မှားကြခဲ့သည့်ချာမှာပင်အမှတ်ပေးစည်းမျဉ်းကိုတိကျစွာမလိုက်ခဲ့စကပြေမေကုံများဖြေရာတွင်အချက်ဆယ်ချက်ဆိုတာကယူမဆိုင်ကျွန်တော်စိတ်ဝင်စားသောအချက်တစ်ချက်နှစ်ချက်လောက်ကိုသာယူ၍ဖွဲ့ဖွဲ့နှွဲ့နှွဲ့ချဲ့ထွင်ရေးတတ်သည်ထို့ကြောင့်အမှတ်ပေးမရပဲဂုံဒူးနှင့်လွဲခဲ့ရခြင်းဖြစ်၏ဂုံဒူးမရတော့လဲမြမစာအခြေခံတော့ကောင်းကောင်းရလိုက်သည်ထို့အခြေခံသည့်နောက်နှစ်ပေါင်းများစွာကျွန်တော်ကိုအကျိုးပြုခဲ့လေသည်တက္ကသိုလ်တွင်ကျွန်တော်ဒသနိကဗေဒဘာသာရပ်ကိုယူသည်ထိုဘာသာရပ်မှာနားလည်ရန်ခက်ခဲသောအချို့ကွာကြကြနိုင်သောအတွေးအခေါ်များအကြောင်းဖြစ်၏တခါတရံအကြောင်းအရာတစ်ခုကိုစာတစ်ကြောင်းတစ်ကြောင်းလောက်နှင့်အဓိပ္ပာယ်ပေါက်အောင်ရေးရပြီးတခါတခါကျတော့စကားလုံးလေးတစ်လုံးကိုစာနှစ်မျက်နှာသုံးမျက်နှာလောက်အထိချဲ့ထွင်ဖွင့်ဆိုရတတ်၏ထို့ကြောင့်စာအရေးအသားပြည့်ပြည့်ရှင်းလင်းဖို့လိုသည်စကားလုံးဝေါ်ဟာရကြွယ်ဝဖို့လိုသည်မြမစာကောင်းသောကျွန်တော်အဖို့သူများထက်တပန်းတာခဲ့လေ၏တက္ကသိုလ်ရောက်သွားပြီဖြစ်တော့လဲဆီယမနဲ့ကျွန်တော်တို့ဤရည်ဆက်ကမကုန်သေးချေအကြောင်းမှာဆီယမဒီလဲစီးဝါးရေးတက္ကသိုလ်သို့ပြောင်းရွှေ့အမှုထမ်းခဲ့သောကြောင့်ပင်ဖြစ်၏ကျွန်တော်တို့ပြန်ဆောင်ကြပြန်သည်ဒသနိကဗေဒဌာနနှင့်စီးဝါးရေးတက္ကသိုလ်အဆောက်အအုံမှာနီးနီးလေးဖြစ်သည့်ပြင်ဆီယမထံကျွန်တော်မကြာခဏရောက်တတ်သည်ဆီယမကဥဆောင်၍သင်္ကန်းကျွန်းចောင်းသားများအားဆက်သွယ်ပြီးចောင်းသားသစ်များကိုအကူအညီပေးခြင်းပြောပစားထွက်ကြခြင်းများပြုလုပ်ကြသည်ဆီယမသည်လှိုင်တက်ကသူနယ်မြေရှိအင်ဂျင်ဆောင်မှလည်းအဆောင်မှုအဖြစ်ဆောင်ရွက်နေသည်အင်ဂျင်ဆောင်မှပြုလုပ်သောနယံကက်စားဆောင်များကိုကျွန်တော်ပဲသွားလုပ်ပေးရသည်ရန်ကုန်တက်ကသူပကြီအသင်းမှကျွန်တော်တငယ်ချင်းတွေရှိသည့်ဖြင့်သူတို့အကူအညီဖြင့်လှပဝေစားစွာပြုလုပ်ပေးနိုင်စမြဲဖြစ်၏တခါတွင်နယံကက်စားဆောင်လုပ်ဖို့ချိန်ထားပြီးကျွန်တော်နောက်ကျနေသည်ကျွန်တော်ရောက်သွားသောအခါဆီယမ၏မျက်နှာဝင်းပသွားပြီးကဲမမီမပြောဘူးလားဟုရောက်နှင်နေသောတငယ်ချင်းများကိုလမ်းပြောလိုက်သည်ဆီယမကဘာပြောတာလဲဟုနောက်မှမေးကြည့်တော့တငယ်ချင်းတယောက်ကပြောပြသည်ကျွန်တော်နောက်ကျနေတဲ့ပြင်တချို့ကကျွန်တော်ကိုမဆောင်ဘဲအလုဆာနှစ်ချင်သည်ဆီယမကလက်မခံငါသားလာအောင်စောင်းသူလာမှသူကြိုက်တယ်လို့လုပ်လိမ့်မယ်ဟာဒီကောင်ဒီချိန်ကျမှလာတော့မှမဟုတ်တော့ပါဘူးတယောက်ကပြောတော့အခါငါသားကလာမယ်လို့ဂရီပေးပြီးရင်ဘာကြီးဖြစ်နေနေမရောက်ရအောင်လာတယ်မယုံရင်ကြည့်နေဟုဆီယမကပြောသည်ဆို၏ထို့ကြောင့်ကျွန်တော်ရောက်သွားသောအခါသူပြောတာမှန်နေသဖြင့်ဝမ်းသာသွားပြီးဘယ်နဲ့ရှိသားဟုသောပြောခြင်းဖြစ်လေသည်အလုဆသည့်အချိန်နောက်ကျသဖြင့်ညမိုးချုပ်သည့်အထိလက်ဆမတန်နိုင်ပဲဖြစ်နေ၏နောက်နေ့မှဆက်လုပ်လို့လည်းမဖြစ်နောက်တစ်နေ့မှဝါဆိုလာပြေးနေဖြစ်၏အဆောင်မှဝါဆိုသင်္ကန်းကပ်ပွဲရှိနေသည်နေရက်ကစာဆောင်ကလည်းဝါဆိုလာပြေးအထိမ့်မဲ့ဒီတော့ဒီညအပြီးလောက်ရမည်စာဆောင်အပြီးသက်ရေးပြီးကပ်ပြီးတော့ညစ်နေနေပြီအိမ်ပြန်ဖို့မလွယ်တော့အဆောင်မှညအိတ်ကြဖို့ဆရာမကဆုံးဖြတ်ပေးလိုက်သည်မိန်းကလေးအဆောင်ဖြစ်နေသောကြောင့်ကျွန်တော်တို့ကိုအဆောင်မှုအေကမ်းမှာအိတ်ခိုင်းပြီးအပြင်မှာတကားပိတ်တော့ခတ်ကပိတ်လောင်ထားလိုက်လေတော့သည်ဘာပဲဖြစ်ဖြစ်အင်ဂျင်လိုမိန်းကလေးအဆောင်မှာညအိတ်ခွင့်ရသူယောက်ျားလေးဟူ၍ကျွန်တော်တို့အုပ်စုသားရှိကြောင်းမကြာခဏကြွားဝါမိကြလေ၏တက္ကသိုလ်ရောက်ပြီးနောက်ဆရာမကကျွန်တော်အပေါ်လူကြီးတယောက်လိုဆက်ဆံခဲ့ကြောင်းတွေ့ရ၏ထိုစဉ်ကသပင်ရှိခစ်စားနေသည်ကျွန်တော်သပင်မှာနရွက်ဖုံးလေကုန်းလောက်ထိရှိသည်ဆီယမကဘာမှမပြောဘဲသတိမပြုမိဟန်ဆောင်နေသည်တက္ကသိုလ်ပထမနှစ်မှာပင်ကျွန်တော်စစ်လိတ်တောက်ထက်ခဲ့သည်တို့တိုင်အောင်ဆီယမရှိမှာတော့မတောက်ရင်တရက်ကျွန်တော်အဆောင်ကိုသွားလေတော့အခါဆီယမကကော်ဖီနှင့်မုံတို့ဖြင့်ဧကန်သည်ထို့ပြင်ပကံပြားတစ်ချက်ထဲမှာဒူးရတစ်လိတ်နှစ်လိတ်ထည့်ထားသည်ကိုပါတွေ့လိုက်ရသည်ကျွန်တော်ကိုလူကြီးတစ်ယောက်ဖြစ်အသိအမှတ်ပြုသည့်တဘောကျွန်တော်စာရေးဆရာဖြစ်လာသည့်အတွက်သူအလွန်ဝမ်းသာသည်ဂုဏ်လဲယူသည်ကျွန်တော်ကိုဆက်ဆံပုံကလည်းတလီတစားဖြစ်လာသည်ကျွန်တော်နာမည်ခေါ်သည့်အခါရှေ့ကကိုတက်ပြီးခေါ်သည်ထိုအခါမျိုးတွင်ကျွန်တော်မှအနေရခက်လေသည်ကျွန်တော်စာရေးဆရာဖြစ်ပြီးသည့်နောက်ပိုင်းတွင်နေရက်ဆာဆောင်ခေါ်မလုပ်ခိုင်းတော့ချေ
သူကဆိုင်ရေးဆရာကြီးဖြစ်နေပြီ။ဘာမဟုတ်တဲ့နယံကစားဆောင်လေးခေါ်လုခိုင်းရင်သူ့ကုံတိတ်ခါထိကြိုက်မှာပေါ့ဟုပြောချောင်းသိရ၏။ကျွန်တော်ကသူ့နေရာထားပုံမှာတစ်ခါတစ်ခါတော့ဝန်းနေဖို့တော့ကောင်းသည်။ငယ်စဉ်အခါကကဲ့သို့သူ့ရှေ့မှာကလေးတယောက်လိုနေခွင့်မရတော့သောကြောင့်ပင်ဖြစ်၏။သူ့အဆောင်ကအကြောင်းသူကလေးတွေကိုသူ့အလွန်ဂရုစိုက်သည်။သူ၏တဦးတည်းသောသမီးဖြစ်သည့်ရေဒနာနှင့်တန်းတူသဘောထားခဲ့သည်။ရည်ထိုင်စားတော့ရည်သားမကကျမ်းမာရေးအတွက်ပါမျက်ခြေမပြတ်ကြည့်၍ဆောင်ရွက်ပေးတတ်သည်။ចောင်းသူတွေကလည်းသူ့ကိုအလွန်ချစ်သည်။အဆောင်မှုအဖြစ်မဟုတ်တော့ပင်အမိတယောက်လိုအားကိုးကြသည်။တချို့ဆိုရင်ကိုရီးကိုယ်တာကိစ္စတွေပါတိုင်ပင်လာကြသည်။တခါတလေသူတို့ကိုကြိုက်နေတဲ့ကောင်လေးတွေအကြောင်းလာပြောပြပြီးပြန်ကြိုက်ရင်ကောင်းမလားလို့လာတိုင်ပင်တဲ့လူကရှိသေးတယ်။မာမီကဘလို့အကြံပေးလိုက်တယ်လဲ။မာမီလားကိုသမီးတော်ကိုအကြံမပေးဘူး။ကိုနဲ့အဆင်ပြေမဲ့လူကိုဘာသာလွတ်လွတ်လပ်လပ်ရွေးလို့ပြောလိုက်တယ်။တခုပဲအကြံပေးတယ်ယောက်ျားလေးတယောက်ကိုစိတ်ဝင်စားတယ်ဆိုရင်တကယ်လက်တွေ့မကြိုက်ခင်စိတ်ကူးထဲမှာအရင်ကြိုက်ကြည့်လိုက်စိတ်ကူးဆိုတော့အမျိုးမျိုးစဉ်းစားလို့ရတယ်လေသူကစိုးစိုးတိတ်တိတ်ဖြစ်နေခွင့်လွတ်နိုင်ပါမလားကိုယ့်ရဲ့ချိုးရင်းချက်တွေကိုလည်းရှားကြည့်သူကတော့ကိုယ့်ချိုးရင်းချက်တွေကိုသီးခံနိုင်ပါမလားတွေးကြည့်ပြောတာပြောရတာပါတကယ်တော့အချီရည်တို့အိမ်ဆောင်ရည်တို့ဆိုတာချီထိုးရသလိုပါပဲတခုပဲကြွားချားတယ်ယောက်ျားလေးတွေပို့ကိုကြိုက်တဲ့ထီလက်မှတ်နံပါတ်ကိုရွေးလို့ရတယ်မိန်းကလေးတွေအတွက်ကတော့အိတ်ပိတ်ကန်ဆန်းထိုးရတယ်လို့ပဲဘာပဲဖြစ်ဖြစ်စဉ်းစားတွေးဆလေလေအမနဲ့လေလေပဲဆိုတာကိုတော့ညင်းလို့မရဘူးလေဆီယမသည်အင်ဂျင်ဆောင်မှကန်းကောဆောင်သို့ပြောင်းရသည်ထို့နောက်ပညာရေးတက္ကသိုလ်ပြောင်းရွှေ့မှုထမ်းရပြီးပြည်ချောင်းဆောင်အဆောင်မှုဖြစ်လာ၏ကျွန်တော်ကလည်းအရင်ကလိုအားလက်ချိန်မများတော့သဖြင့်ဆီယမထံအရောက်ပေါက်နေလာသည်နောက်ပိုင်းကာလများတွင်တစ်နှစ်တစ်ကြိမ်သွားကြတော့တာလောက်သာပြုလုပ်နိုင်တော့၏ဒို့တိုင်အောင်ကျွန်တော်ဤဝတ္ထုထဲမှဆီယမအခန်းပါလာတိုင်းသူပုံစံသူစရိုက်များကိုထည့်သွင်းရေးသားခဲ့စမြဲဖြစ်၏တက္ကသိုလ်ကျောင်းဆောင်ကအဆောင်မှုဆိုသည်နှင့်သူမျက်နာကိုသာထင်ကနေမြင်မိတတ်စမြဲသူသည်အဆောင်တစ်ခုကိုအစဉ်သင့်လာရောက်အုပ်ချုပ်သည့်အဆောင်မှုမျိုးမဟုတ်အဆောင်တစ်ခုကိုကိုယ်တိုင်ပြင်ဆင်ပြောထောင်ခဲ့ရသူဖြစ်၏သူသည်အင်ဂျင်ဆောင်၏ပထမဆုံးအဆောင်မှုဖြစ်သည်အဆောင်မှုအဖြစ်သူရောက်ရှိသွားသောအခါအဆောင်အုံနှင့်ဆိုင်းပုတ်သာရှိသေးသည်တခြားဘာမှမရှိကျောင်းသူတွေကရက်ပိုင်းအတွင်းရောက်လာတော့မီကျောင်းသူတွေတိတ်ဖို့ကတင်းစပွဲကလစ်ထိုင်များတက်တုတ်ရိုက်မှားရသည်ရေရရှိရေးအတွက်လိုက်ရသည်ဖျားဆင်ထားဖို့မမေ့မလျော့စီစဉ်ရသည်အချိန်မရသဖြင့်ပရိဘောဂတွေအချိန်မီမပြီးစီအရေးကြီးဆုံးဖြစ်သောကတင်းတွေဦးစားပေးလောက်ခိုင်းရသဖြင့်ထမင်းစားစပွဲတွေနောက်ကျနေသည်ပြင်းများတွေဆက်အောက်ကအုတ်ခဲတွေခံပြီးထမင်းစားစပွဲအဖြစ်ယာယီဖန်တီးရသည်ကျောင်းသူတွေစိတ်ဓာတ်မကြအောင်လဲအားပေးရသည်သည်ပြောစရာမကောင်းဘူးလားဟိပြောဝဲစားထွက်တယ်လို့ပေါ့နော်ဟူ၍နှစ်သိရသည်အရာရာမှာလက်တင်ကလေးအစင်တင်ရတာမျိုးထက်အခက်အခဲကလေးတွေရင်ဆိုင်ပြီးမှရတာကပိုပြီးတန်ဖိုးရှိတယ်ဒီအဆောင်ကိုသမီးတို့နဲ့မာမီနဲ့လက်တွဲပြီးစတင်ပြူထောင်ခဲ့တယ်ဆိုတာပြောစမှတ်လေးကြံရစ်တာပေါ့အမှန်ပင်သူဂုံယူလိုက်ပါသည်သူ့ကိုအင်ဂျင်ဆောင်ဤမိခင်ကြီးအဖြစ်ကျွန်တော်ကအဆိုတင်သွင်းလင်အင်ဂျင်ကျောင်းသူကျောင်းသားတို့ကတခဲနဲ့ထောက်ခံကြလိမ့်မည်ထင်၏ကျောင်းကန်းထဲမှာစတင်နေသည့်အခါမျက်မှန်တဝင်းဝင်းနဲ့တကြစွာအင်တိုင်းအတိုင်းဟောပြောပို့ချနေပုံကိုကြည့်၍ဆရာမကြီးကတော့တောင်းတောင်းမိပဲဟုထင်ကြလိမ့်မည်အမှန်ကတော့ဆရာမကြီးကျမ်းမာရေးသည်မကောင်းလားကြည်ယောဂတခုမဟုတ်တခုအမြဲခံစားနေရတတ်သည်နှလုံးအားနည်းတာအကြောတက်တာလေးအောင်တာသွေးဖိအားကြတာတက်တာအနည်းဆုံးခန္ဓာကိုယ်တဏှာရာကကိုက်ခဲနေတာလောက်တော့ရှိစမြဲဘာမှမဖြစ်ဘူးဆိုရင်နေတော်မနေတတ်တော့လို့ဖြစ်နေသည်သူ့အမဒေါကင်ဆန်းကမင်းတို့မမီကယောဂပေါင်းစုံကိုကန်ထရိုက်ဆွဲထားတာကွယ်ဟုဆိုသည်ဒါကိုဆီယမအားပြန်ပြောတော့ယောဂတွေကိုကုန်ပစ္စည်းလိုတူတဲ့ကိုယ်စလဲယူလို့ရရင်ကောင်းမယ်လူတယောက်မှာယောဂတစ်ခုဖြစ်ရင်အဲ့ဒီယောဂကအဲ့ဒီလူအပိုင်းဖြစ်သွားပြီးတခြားလူတွေမှာထပ်မဖြစ်တော့ဘူးဆိုရင်ယောဂမှန်သမျှမမီတယောက်တည်းစုခံပေးနိုင်ပါရဲ့ဟုပြောလေသည်တခါတလေသူနေမကောင်းမှုတည်င်းချား၍သွားမေးလင်တိတ်ကြီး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 မဟုတ်ပါဘူးရာသီဥတုကအေးလွန်းလို့လက်ကလေးနည်းနည်းကတ်ချင်တယ်လို့ဖြစ်တာပါဟုတာမန်နာစေးချောင်းစိုးဖြစ်တာလောက်သဘောထားပြီးပြောတတ်၏သူသည်ဝေဒနာကိုအဆောင်မှထားခဲ့ပြီးကျမ်းမာသောရုပ်ကိုဆောင်လျက်စာသင်ခန်းထဲဝင်တတ်သူဖြစ်သည်ဒိုဒီမဟုတ်စာသင်ခန်းထဲဝင်လိုက်ခြင်းနဲ့ဝေဒနာတွေကိုမိရော့သွားတတ်သူလည်းဖြစ်နိုင်၏ကျွန်တော်လက်ထက်ခါနီးတော့ဇလီနောင်းနဲ့အတူဆီယမကိုသွားကြတော်သည်ခုလိုမမီတပည့်အချင်းချင်းပူဇော်ဆောင်ကြတာတိတ်ဝမ်းသာတယ်ကွယ်ဟုပြော၏ကျွန်တော်အမျိုးသမီးတွေလည်းဆယ်တန်းလုံးကတန်းတန်းနေခဲ့ကြသည်တငယ်ချင်းဖြစ်၍သူ့တပည့်ပင်လက်ထက်ပြီးတော့ဘယ်အိမ်မှာနေကြမလဲကျွန်တော်အိမ်မှာပါပဲမမီကောင်းနေသားအမေအတွက်အဖို့ရတာပေါ့ဒါနဲ့သားရေကို့အိမ်မှာခဏလာတဲတဲ့ဧည့်သည်ကိုတောင်ဧည့်ဝတ်ကြီးဝင်ရတယ်မဟုတ်လားမမီဘာကိုဆိုလိုတယ်ဆိုတာသားသဘောပေါက်မှာပါကျွန်တော်ကောင်းငိမ့်သည်ကျွန်တော်အမျိုးသမီးဘက်လည်း၍ငါသမီးကံကောင်းတယ်သားတို့သမီးတို့အိမ်တော်ကြီးအဆင်ပြေလိမ့်မယ်လို့ယုံကြည်ပါတယ်သားကတခါတခါပီကက်ကက်လှုပ်တာကိုတော့တမီးရသီးခံပေါ့ကျွန်တော်တို့ပြန်ကန်ဒီထိုင်ကြတော့တော့အခါဆုတွေအများကြီးပြီးသည်
ကျန်းပြင်တွင်ကြုံကြုံထိုင်နေကြသောကျွန်တော်တို့ရှိမှဒူးထောက်ထိုင်ချလိုက်သည်ကျွန်တော်တို့နှစ်ယောက်၏လက်တစ်ဖက်စီကိုဆွဲယူ၍ထပ်ပေးပြီးသူ့လက်နှစ်ဖက်ဖြင့်ဆုပ်ကိုင်ထားသည်ထို့နောက်မမျော်လင့်သောအပြုမှုတစ်ခုကိုပြုလုပ်လိုက်၏ကျွန်တော်တို့နှစ်ဦးစလုံး၏နဖူးဆန်ဆာများကိုတစ်ချက်စီနန်းရှိုက်လိုက်ခြင်းပင်ဖြစ်၏ကျွန်တော်ရင်ထဲလိုက်ခနဲဖြစ်သွား၏ဆီယမ်မား၏မျက်မှန်ရောင်ကလည်းလက်ခနဲကျွန်တော်အမျိုးသမီးဘက်တစ်ချက်လှည့်ကြည့်သည်သူ့မျက်လုံးတို့သည်ဆူဆွတ်နေသည်တို့ရတွင်ကျွန်တော်တို့၃ယောက်စလုံးပြုံးလျက်ဆီယမ်မားနေမကောင်းဖြစ်နေသည်ဟုကြားသည်ကျွန်တော်မှအလုပ်တွေရှုပ်နေသည်ဖြင့်အရင်ကလိုချက်ချင်းအပြေးအလွှာမသွားဖြင့်မကြာခဏနေမကောင်းဖြစ်နေကြမှုလည်းတိတ်အရေးကြီးသည်မထင်မီနောက်မှသိရသည်လေဘင်းရိုးကြီးပေါင်းတက်ရာမှဗဟိုအာယုံကြောထိခိုက်ပြီးခြေတွေလက်တွေမလုံနိုင်တော့ဟုဆို၏ကျွန်တော်တို့လင်မယားနှစ်ယောက်ဆီယမ်မားထံရောက်သွားကြသည်ဆီယမ်မားသည်အိမ်ရာပေါ်မှပက်လက်လဲနေ၏သူ့ခေါင်းအောက်တွင်ခေါင်းအုံးနှလုံးဆင့်ခံပေးထားသည့်ဖြင့်ခေါင်းနည်းနည်းမက်နေနိုင်သည်ကျွန်တော်တို့ဝင်လာသည်ကိုသူမမြင်နိုင်သည်ရုပ်မြင်သံကြားအစီအစဉ်ကိုကြည့်နေသောကြောင့်ဖြစ်၏ထိုနေ့ကစနေနေ့ရုပ်မြင်သံကြားမှပြနေတာကတယ်လီမတ်အစီအစဉ်ဖြစ်၏ထိုအစီအစဉ်မှာစိတ်ကူးတဲ့ရာပေါက်ရာစိတ်ကူးတဲ့ရာပေါက်ခရကစားနည်းမျိုးစုံကစားပြိုင်ကြခြင်းဖြစ်သည်ခုတစ်ပတ်မှာနွားရိုင်းရုပ်ကြီးတွေကိုလှန်တံများဖြင့်အပြိုင်ပစ်ခတ်ကြရပုံဖြစ်၏ခြေရည်လက်တွေလုံးဝမလုံနိုင်သူကတော်ယုံတန်ယုံတန်ဆန်းသူတွေမလုံနိုင်တော့ကစားနည်းပြွက်ကိုကြည့်နေရသည်မှာသူ့စိတ်ထဲဘလို့နေမည်မသိကျွန်တော်တို့လာကြောင်သူသမီးရတနာကပြောသည်အေးအေးသားတို့ထိုင်ကြပါဇက်ကသာပြောနိုင်သည်ဥကောင်းကိုကျွန်တော်တို့ဘက်မလဲနိုင်ထို့နောက်သူ့ယောဂအကြောင်းပြောပြသည်သူပြောနေပုံမှာသူကိုယ်တိုင်ဖြစ်နေပုံမျိုးမဟုတ်ပဲဆရာဝန်တယောက်ကရှင်းပြနေပုံမျိုးခက်လန့်လန့်မှလှုပ်ပခတ်ဖြင့်ကာလာလာသားအရွယ်ကလေးငယ်တယောက်အိတ်နေသည်သူဤမြေဦးကလေးပင်ဖြစ်၏ရေဒနာကကျွန်တော်တို့ကိုကော်ဖီနှင့်မုန့်လာချပေးသည်ဟဲ့ဆစ်လိတ်ခွက်ချပေးလိုက်အောင်ဟုမမေ့မလျော့ပြောသေးသည်ကျွန်တော်အလုတ်ကင်ကောင်းရဲ့လားကလေးနေကောင်းလားအမေကောင်းနေကောင်းရဲ့လားမေးသည်ကျွန်တော်ကအမေလေးဖြတ်တုံးကတောက်သည့်တရုတ်ဖျောင်းလုံးစီချောင်းပြောသည်သူတောက်ကြည့်ခြင်းသည်ဟုဆိုသည်ဖြင့်ဝယ်ပေးမည်ဟုပြောလိုက်သည်ခဏကြာတော့ငါ့ကိုတားဖက်လှည့်ပြီးကြစမ်းတဲ့တဲ့မကြည့်ပဲပြောရတာအားမရဘူးဟုဆိုသည်ဖြင့်ယေဒနာနဲ့မိန်းကလေးတယောက်တို့ကဒီဘက်လှည့်ပြီးကြသည်ကျွန်တော်ဝင်ကူလို့တော့လဲအကင်တွေကျမ်းမှာဆိုသည်ဖြင့်အသာကြည့်နေလိုက်ရသည်ကိုကိုဘေးသို့အနှဲငယ်ဆောင်းယုံများပြုပြင်ပြီးခေါင်းအုံးခုပေးရတာကလေးလောက်ကိုပင်သူခမများအတော်ခံစားရရှာသည်တကြွတ်ကြွတ်ညင်းညူရင်အံကျိတ်ထားရသည်ကျွန်တော်မျက်နှာကိုတေးချစွာမြင်နိုင်ဖို့ဒီလောက်အနာခံစူးစမ်းနေသည်ဖြင့်ရင်ထဲကမရှိတော့လဲကျွန်တော်တားမြင့်ရတော့ထိုအချိန်တွင်ပကတ်ထဲမှကလေးကထငိုသည်ဆီယမ်မားမျက်နှာပေါ်တွင်အပြုံးရိပ်ထင်းလာပြီးယေဒနာသားလေးဟုပြော၏။ကျောင်းမှနယံကက်စားဆောင်လုပ်ခဲ့တုန်းကဆီယမ်မားသည်ကြပြားလေးတစ်ပုတ်ထည့်ခဲ့ဘူးသည်။မှန်လို့ကြည့်တပည့်ကိုယ်တဲ့အယောင်တင်ဟုအဆချီထားသည်။ဆီယမ်မား၏ကလောင်အမိကခင်တုံညာ။မမီးကကြပြားလေးပါလေးရေးတာဝါသနာပါတယ်ကွယ်ဟုပြောသည်။မြမစားဆီယမ်မားဆိုတော့ကြပြားဝါသနာပါမှာပေါ့ဟု၍တာမန်နောက်သာသဘောထားလိုက်မိသည်။ဆီယမ်မားကလည်းသူ့ကြပြားရေးသည့်အကြောင်းနောက်ထပ်စကားမဆက်တော့တလောက1955ခုနှစ်ဖေဖော်ဝါရီလထုတ်မဂ္ဂဇင်းဟောင်းတဟုတ်တွင်ခင်တုံညဆိုသောကလောင်အမီနှင့်ရေးထားသောကြပြားတစ်ပုဒ်ကိုတွေးလိုက်ရသည်။ကျွန်တော်အံ့ဩသွားသည်။အမေကိုမေးကြည့်တော့မင်းတိပိသားမှတ်လို့အမေမပြောပြတာမင်းဆီယမ်မားငငယ်ကကြပြားဆီယမ်မားပဲ။တောင်းနယ်ဆွေတို့နဲ့တောင်းကြပြားတွေစုပြီးစာအုပ်ထုတ်ခဲ့ဘူးတဲ့။ဆီယမ်မားသည်ရှုမဝလိုမဂ္ဂဇင်းကြီးတစ်ခုမှစင်တော်ကောက်ရွေးချယ်ခြင်းခံခဲ့ရသောကြပြားဆီယမ်မားတဦးဖြစ်ကြောင်းကျွန်တော်ကိုထုတ်ဖော်မပြောခဲ့။တာမန်ကြပြားဝါသနာရှင်တယောက်ဖြစ်တာပြောခဲ့ဘူးသည်။သူကြပြားကိုဖတ်ကြည့်တော့ရေးဟန်ထူးခြားနေတာတွေ့ရသည်ထိုခေတ်ကအနေနဲ့ဆိုရင်စမ်းသစ်သောရေးဟန်ဖြစ်၏ထိုအချိန်ကမော်ဒန်ကြပြားဖြစ်ပေလိမ့်မည်သူကြပြားကောင်းစဉ်ကကျမတတ်တာဟူ၍ဖြစ်၏ပြောရရင်မိုးပွင့်တွေကြွေလျက်စောင်းတခတ်တက်ခဲ့မည်မဟီတီကယီလာယနှင်းကျမခွန်တလှဲ့လီပါဒီမာရှင်တဝန်းနှင်းရီစံချမ်းကြရဲ့လားရှင်ခိုတရုတ်ဖြူနုစစ်ပလဲငွေမြင့်ကျဲရှင်တွဲလို့ရစ်သည်ငွေချီငယ်ရက်တွန့်ဇာနာကွန်လူးလွန်လွန့်ရှစ်ခွင်ရင်ပါငယ်လေးစနှင်းအလကျမခြုံလွာတိုင်းပေါ်ရှင်တွဲ့တတွဲ့ပြက်ပြက်ငယ်နော်ကိုအုပ်အော်စွမောခွေတီးသည်လေတိုင်းငယ်အဆက်နှင်းအပြန့်ညှော်ငန့်ခဲ့သလိုဥကြုံခွန်တခိုက်စောင်းတေးပိုက်နားဆိုင်လှဲ့ပါရှင်ယုတရခွန်တလှဲ့ပါရှင်နှင်းအပွင့်နှွေမဝင့်ခင်မှာလာခဲ့ရှာပြီးကောမြေတကြောနှွေမစောနဲ့နော်အော်နေချီတာလှဒီကာလကျမတတ်တာဆုံးလိမ့်ရှင်ထူကပြားတဲကနှွေမစောနဲ့နော်ဆိုသောစာချောင်းကလေးကိုအထက်ထက်ရွတ်ဆိုနေမိသည်ဤသို့ဖြင့်တခုသောစောင်းနှောင်းကာလစောလွန်းလှစွာရောက်ရှိလာသောနှွေဦးရဲ့တရက်တွင်ကြံတော်တုတ်တန်ရှိ
ဇာပနခမ်းမတို့ကျွန်တော်တို့တငယ်ချင်းတွေစုပြီးလာခဲ့ကြသည်ကျွန်တော်ကိုမြင်တော့ကဆီယာမဤအမမာမီဆန်းကဖတ်ငိုလေ၏တားရဲ့ယောဂတဲနေတော့ကတားကိုခဏခဏမေးရှာတယ်နင်းကနေတစ်ချက်ဖြစ်သွား၏ကျွန်တော်ဒီအချိန်နေအကြောင်းကြောင့်ဆီယာမစီမရောက်ဖြစ်ခဲ့ကြည့်ပါအောင်ကွယ်တားမာမီကိုကြည့်ပါအောင်အိတ်နေသလိုပါပဲဆီယာမဤရုပ်ကလပ်ကိုကျွန်တော်သွားကြည့်သည်အံ့ဩဖွယ်အချင်းရာကိုမြင်ရ၏ဆီယာမသည်တည်ဆုံးနေသူတယောက်နဲ့လုံးဝမတူပါကလားသူ့အသားအရည်တို့သည်အသက်ရှိစဉ်ကထက်ပင်ပို၍ကြည်လင်းနေပါကလားသူ့မျက်နာသည်ငြိမ်းချမ်းမှုအတိနှင့်ပါကလားသူ့နှုတ်ခမ်းလေးတစ်ဖက်သည်ကွေးယုံများကော့တက်နေသည်သူတခုခုပြောခံနေတွင်အခုလိုပင်လှုပ်တက်သည်ဆီယာမဘာပြောချင်တယ်လဲတားရဲ့မာမီအပေါ်စင်ကားလိုက်တာနေနိုင်လိုက်တာမာမီအသေးအံဖြစ်နေတော့ကတစ်ခါလေးတောင်လာကြည့်ဖို့မရဘူးဒီလိုပြောမှလားမဟုတ်ဘူးမဟုတ်ဘူးသူကျွန်တော်ကိုဘယ်တော့မှအပြစ်ပြောမှာမဟုတ်ဘူးဟိုအရင်နယံကတ်စားဆောင်လုပ်ခဲ့တုန်းကပြောခဲ့ဘူးဒီစကားလေးတခွန်းကိုဖြက်ခနဲ့တတိယသည်ငါသားဟာဘာပဲဖြစ်နေနေမရောက်ရောက်အောင်လာတတ်တယ်မယုံရင်ကြည့်နေကျွန်တော်တို့တပည့်တွေဆီယမကိုကတော့ကြသည်ကျွန်တော်ငိုလဲမငိုမျက်ရည်လဲမကျသူမကြခဏပြောလို့ရှိတော့စကားလေးတခွန်းကိုသာတတိယနေမိ၏ One year can be a whole lifetime တနှစ်သည်တသက်စာဖြစ်နိုင်၏လူဘဝတွင်အသက်ရှည်ရှည်နေရခြင်းမနေရခြင်းသည်ပဒါနမဟုတ်အသက်ရှင်နေခိုက်အများအကျိုးကိုဘလောက်ဆောင်ရွက်ခဲ့သလဲဆိုသောအချက်ဒီသာအရေးအကြီးဆုံးဖြစ်လေသည်ဆီယာမသည်ကွယ်လွန်သွားခဲ့လေပြီတို့ရတွင်ကျွန်တော်အဖို့တော့ဆီယာမသည်ဝိထုတပုတ်ထဲကကိုအလွန်နှစ်သက်ဆွဲလန်းခဲ့သောဇက်ဆောင်လိုဖြစ်နေပေလိမ့်မည်ဝိထုထဲကဇက်ဆောင်တယောက်သည်အချိန်ကာလဤပြဋ္ဌာန်းချက်ကိုကျော်လွန်နိုင်သည်နှစ်တွေဘလောက်ကြာသည်ဖြစ်စေဝိထုတပုတ်ထဲကဆက်ဆောင်တယောက်သည်ဘရောမအသက်ကြီးမသွားဝိတုရဲမှာပါသည့်အသက်အရွယ်အတိုင်းပင်အမြဲရှိသည်ထို့အပြင်ဘရောမလည်းတည်ဆုံးကွယ်လွန်သည်ဟူ၍မရှိချေကလျာမဂ္ဂဇင်းအေဘီလ1990ပြည့်နှစ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်